နီပေါင်းနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ကပ်ဘေးအကျပ်အတဲအပေါ်အစိုးရကကင်ဒရယ်ဘုံကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေအတွင်းမြို့တော်ကတ်မန်ဒူမှာလူရာချီစုဝေးခဲ့ကြပါတယ်။ဒါကြောင့်လူတွေကနိုင်ငံသား9ယောက်အပါအဝင်လူ10ယောက်ကိုဂျွန်လ23ရက်ကဖမ်းခဲ့ကြတယ်လို့အရာရှိတွေကပြောပါတယ်။နီပေါင်းနိုင်ငံမှာဒုတိယမြောက်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံလူနာကိုတွေ့ခဲ့တဲ့မက်လာကလေးကတနိုင်ငံလုံးကိုအသွားအလာလုံးဝကန့်သက်ပိတ်ပင်ခဲ့ပါတယ်။ဒါပေမဲ့ကူးစက်ခံဥယျာဉ်က9062ယောက်အထိတိုးလာခဲ့ပြီးကူးစက်ခံ16ယောက်သေဆုံးပါတယ်။ကူးစက်မှုထိန်းချုပ်ရေးအစိုးရကလုံလောက်အောင်မလုပ်တဲ့အတွက်လို့ဝေဖန်ပြစ်တင်ခံခဲ့ရပါတယ်။ကတ်မန်ဒူမြို့တော်မှာ3ရက်မြောက်ဆန္ဒပြပွဲကိုခန့်မှန်းကျယ်လူအယောက်1000လောက်စုဝေးခဲ့တယ်လို့ရဲအရာရှိတွေကပြောပါတယ်။ဒီသတင်းပတ်အစောပိုင်းမှာဝန်ကြီးချုပ်အိန်နာကရဲတွေကနံပါတ်တုပ်တွေရေအမြောက်တွေနဲ့မျက်ရည်ရိုဓာတ်ငွေတွေကိုသုံးပြီးဆန္ဒပြလူအုပ်ကိုလူစုခွဲခဲ့ပါတယ်။ဆန္ဒပြသူတွေဟာယောဂခြေချုပ်အဆောက်အအုံတွေကိုပို့ပြီးတော့ကောင်းကောင်းစီစဉ်ပေးဖို့စံတမှုတွေတိုးလုပ်ဖို့အကြအတဲတိုက်ဖြတ်ရေးဆေးဝါးထောက်ပံ့ຫນွေဝရမှာလဲပွင့်လင်းမြင်သာမှုရှိဖို့တွေတောင်းဆိုကြပါတယ်။ကမ္ဘာကူးစက်ကပ်ရောဂါတိုက်ဖြတ်ရေးအတွက်နီပေါင်းအစိုးရဟာအမေရိကန်ဒေါ်လာ89သန်းသုံးခဲ့ပြီးလို့ပြောပါတယ်။စံတမှု3,100လောက်ခဲ့ပြီးတော့လူပေါင်း35,800ကိုရောဂါခြေကျုံနဲ့ထိန်းသိမ်းထားခဲ့ပါတယ်။ဒါပေမဲ့လည်းလူသန်း30ရှိတဲ့နီပေါင်းမှာဒီလောက်လုံုံနဲ့မလုံလောက်ဘူးလို့တကြွလှုပ်ရှားသူတွေကပြောပါတယ်ရှင်။